بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على سيد المرسلين وعلى آله وأصحابه أجمعين وعلى كل من تبعهم بإحسان إلى يوم الدين أما بعد أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها النبي إنا أرسلناك شاهدا ومبشرا ونذيرا وداعيا الى الله باذنه وسراجا منيرا وقال النبي صلى الله عليه وسلم انما انا رحمه مهدات او كما قال رسول الله صلى الله عليه وسلم اللهم صل على محمد وعلى ال محمد كما صليت على ابراهيم وعلى ال ابراهيم انك حميد مجيد اللهم بارك على محمد وعلى ال محمد کما برکت ابراہیم عبراہی ملا الی عبراہی مہمی د مجھ لیز اپ اسلام تا روی میسکا چانا بھائی ہکی چنگا کہن صلی اللہ علیہ وسلم یہ تھی شارے چو چارے صحابہ رباب فیٹے حضرت ابو حریر ردی اللہ تالعہ ہُ تکھین سیم چینج رے اظہرت ابو حریر ردی اللہ عالعہ تکھینگا

تمن می سلحاح علیہ وسلم ہا سا وا ا پاؤں ٹو راہمت فارے تمن مي سل اللہ على وسلم ہا اسلام تا نہيں اتو ليے راہ مت فيت لو اسلام تا نہيں مو تو ريے اتو ليے راہمت كے ديے تم نميہ سلح على وسلم ہا لو دا اتو اللہ سيمي بعى كہيو نہ يا ذيہ اچيلو لا مہدے اہ تر سنٹو ليے بھي كہ نہ چيں لا گيريے پو گو في پا رہے တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်ဟာစัจ जवा ရာအပေါင်းတို့ကြီးမားတဲ့ဂယုနာရှင်ဖြစ်ပါတယ်။ဒါကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်ဟာမိတ္တာချင်းဖြစ်တဲ့ Innama ana rahmatum muhtadatu ငါကူရောမြတ်ဟာအလရှိမြတ်ပက္ကန်ဒီဒီတန်လက်ဆောင်အဖြစ်ချီးမြှင့်ခြင်း၊ပေးအပ်ခြင်းခံလိုက်ရတဲ့ရာ흐မတ်တစ်ခုဖြစ်ပါတယ်။တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့သင်ချာပြုချာမူရီ تمن میچی صلح علیہ وسلمی تمن میچی صل اللہ علیہ وسلم بوا پھی سینی آ لوہا چن رو تو راہمت فتے کہہ نا فیتے تمن میچی صلا اللہ علیہ وسلم, وسلم لینس پوما بلو چنرو پی بی وائی ناملے ال اری راہمت گو چن رو پی بی وو یاسی معا فیٹے دونیا آخرت ما او میمو گو یاسیما فیٹے تمن میتی صل اللہ علیہ وسلمے ဘဝလမ်းညွှမှုတွေကိုကျွန်တော်တို့ဘယ်တော့ကြောခိုင်းမလဲကျွန်တော်တို့ဘယ်တော့မျက်ခွေပြုမျက်ခွေပြုမလဲကျွန်တော်တို့ဘယ်တော့ဥပခါပြုမလဲအဲ့တော့အဲဒီရ ahmat ဒီကနေ့ကျွန်တော်တို့ဝေကွာမှာဖြစ်တယ်ကျွန်တော်ကြီးဘဝမှာဆုံးရှုံးမှုတွေကြာရှုံးမှုတွေနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်လေးစားပါသောအစ္စလာမ်တာနာဝင်းများခမများအလရှင်များဟာဒမွန်နမေကြီးဆလ္လာလာဟူအလัยဟီဝဆလမ်ကိုရ ahmat ရဲ့လဆောင်းအဖြစ်နဲ့ကျွန်တော်တို့ကိုချီးမြှင့်လိုက် တမန်တော်ရဲ့ရ ahmat ရယ်အလ္လာဟ်ဆာဘလောချီးမားလဲဆိုရင်ဂျမ်းမြေကုရ်အာန်တအုပ်လုံးကိုကျွန်တော်တို့လေ့လာကြည့်ပါဒီဂျမ်းမြေကုရ်အာန်တအုပ်လုံးဟာတမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟီဝါဆလမ်ကိုအချောင်းပြုပြီးတော့အလချီးမြင်လိုက်တဲ့ရ ahmat ပါဒိုနီ၎င်းမဲတမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟီဝါဆလမ်ရဲ့ဘဝဖြစ်စဉ်တစ်ခုလုံးကိုလေ့လာပါတမန်တော်ရဲ့မိန်ချာချက်တွေတမန်တော်ရဲ့ပြုမှုဆောင်ရွက်ချက်တွေတမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟီဝါဆလမ်ရဲ့အတီးပြုပြသမ်းချက်တွေဒါတွေအားလုံးဟာ ကျွန်တော်အွမ်မတ်အတွက်ဒါဒီအလုံးဟာအလ္လာရှိမရဲ့ကြီးမားတဲ့ရ ahmat ဖြစ်ပါတယ်။ဂျမ်းမြန်ကုရအန်ရဲ့အာယတ်တော်ထဲမှာအာယတ်တော်များထဲမှာတမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟီဝါဆလမ်ရဲ့ဒီရ ahmat အလ္လာချီးမြှင့်လိုက်တဲ့ဒီရ ahmat ရဲ့လက်ဆောင်ဟာဘယ်လိုကြီးကျယ်လဲဆိုတာကိုပုံစံအမျိုးမျိုးနဲ့အလ္လာရှိမဟာရှူရောအမျိုးမျိုးကနေဖြန့်ဆူပြီးတော့မှမိန့်မှာခဲ့တယ်။အဲ့ဒီတဲကမှဂျမ်းမြန်ကုရအန်ရဲ့စူရာအာဇာဘမှာရှိတဲ့အာယတ်တအာယတ်ရဲ့ စကလုံးလေးတလုံးနဲ့ပတ်သက်ပြီးတော့ရှင်းလင်းတင်ပြချင်ပါသေးတယ်။ဒီအာရ်တော်ထဲမှာအလ္လာရှိမားကကျွန်တော်တို့ရဲ့နှစ်ဘွားတခင်ဂျေဇူတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကိုညွှန်းဆိုပြီးတော့မိန့်ကြားတော်မူခဲ့တယ်။ Ya ayyuhan nabiy o nabii tamannawmya inna arsalnaka shahidaw wa mubashshiran wa nadhira အေကံမလွဲငါအရှင်မြတ်ဟာအသင်ကိုတည့်တည့်အဖြစ်၎င်းအသင်ကိုတည်ငေါင်းပြောကြားသူဖြစ်၎င်း ထိုနည်း၎င်းမဲအတင်ဟာတရီပေနှိုးသောသူဖြစ်၎င်းငါအလဆင်မြတ်ဟာဆေလွတ်တော်မူခဲ့ပါတယ်ဝသအိုင်ယန်အလ္လာဟီဘီအစ်ဇ်နီဟီထိုနည်း၎င်းမဲအလဆင်မြတ်ဘက်ကိုအလဆင်မြတ်ဘက်ကိုဖိတ်ခေါ်ဖို့အတွက်အလဆင်မြတ်ရဲ့ခွင်ပြူခြင်းနဲ့အလဆင်မြတ်ဘက်ကိုဖိတ်ခေါ်ဖို့အတွက်လေဒီဒุนယာလောကကိုဆေလွတ်လိုက်ခြင်းဖြစ်ပါတယ်ဝသီရာဂျမ်မူနီရာနောက်ဆုံးမှအလဆင်မြတ်ဟာ ဇနဝရီရဲ <movies> <earth> ့န <inequ> ဗ <ity> ွတ <transgender> <timeframe> <des> sure ်သခင်ခြေသူတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်နဲ့ပတ်သက်ပြီးတော့အလွန်မပြောင်မြောက်တဲ့အတုံးလုံးလေးတစ်ခုသုံးနှုံးပြီးတော့မှအလရှင်မြတ်ကမိန့်ကြားတော်မူတယ်ဝါစီရာဂျမ်မူနီရာအိုကူရအတင်းကိုငါအလရှင်မြတ်ဟာအလွန်တရာမလင်းဝင်းနဲ့တောက်ပတဲ့ဒူရိယာနေမင်းအဖြစ်ငါအလရှင်မြတ်ဟာဒီဒุนယာလောကကြီးမှာဆေးလှွက်လိုက်တာပါဆိုပြီးတော့ဒီအာရ်ရ်တော်ထဲမှာမိန့်ကြားတော်မူတယ်ယအိုင်ယုဟန်နဗီ inn arsalnaka shahidaw wa mubashiran wa nadira wa da'ian ilallahi bi idnihi wa sirajan munira ni ayat taw de ma tamanna ye gompou de tamanna ye saungyet chet de go a myaji go tin pya de a yi de ma namat te ka ro tamanna ha mimie ummat ne pat lay kiyamad ma tat ti twa su be me tat ti phit de tamanna mye ji sallallahu alaihi wasallam ha mubashir phit de တမန်တော်လမ်းစဉ်ကိုလိုက်ပြီးတော့မှပြေပြောဝဝဘာသာသာသနာပေါ်မှာကြင်ကြံနေထိုင်တဲ့လူတွေကိုတည်ငုံပေးတဲ့သူဖြစ်တယ်။ဝါနဇီရာတမန်တော်ရဲ့လမ်းစဉ်ကိုကြောခိုင်းပြီးတော့မှထင်းသလိုမင်းတို့ကိုဘဝကိုဂုံဆုံးမယ်ဆိုတဲ့လူတွေကိုဒရိပေးတဲ့နှိုးဆော်တဲ့သူဖြစ်နှိုးဆော်တဲ့သူဖြစ်တယ်။ဝါသာအီယန်အလ္လာဟ်ဘီအစ်ဇနီဟီတဲ့ချီမာရတမန်မြတ်ကြီးဆလ္လာလလဟီအ်အ်စလမ်မီရဲ့ဂုံပုတ်တစ်ခုဖြစ်တဲ့ အလ္လာဟ်ရှင်မြတ်ရဲ့ခွင့်ပြုချက်နဲ့ကိုတော်ဟာဒါအီအီလာလ္လာဟ်အလ္လာဘတ်ကိုဖိတ်ခေါ်တဲ့လူဖြစ်တယ်။အလ္လာဘတ်ကိုဖိတ်ခေါ်တယ်ဆိုတဲ့အ तों လုံးမှာဘာမှကန့်တက်ချက်မရှိဘူးခစ်ကာလာရဲ့ကန့်တက်ချက်မရှိဘူးနေယာဒီတာရဲ့ကန့်တက်ချက်မရှိဘူးအဲဒီတိုင်မဲ့လူစုလူဝေးရဲ့ကန့်တက်ချက်မရှိတဲ့အတွက်ကြောင့်ဒါမွန်နမျင်ဂျီဆလ္လာလာဟူအလัยဟီဝါဆလမ်ဟာအလ္လာဘတ်ကိုဖိတ်ခေါ်တယ်ဆိုတဲ့နေရာမှာကိယာမတ်တတိပေါက်ဖွာလာမယ်တကဘာလုံးမှာရှိတဲ့ လူတန်းစားမရွေးအယုတ်အလက်အမြင့်မရွေးအားလုံးကိုဖိတ်ခေါ်တဲ့ဒါအီအီလလာ ह အလ္လာဘကကိုဖိတ်ခေါ်တဲ့သူဖြစ်တဲ့နောက်ဆုံးမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့အဲ့ဒီဂုံပုတ်ဒီအားလုံးကိုခြုံငုံပြီးတော့မှဇကလုံးတစ်လုံးနဲ့မှအလ္လာရှင်မြတ်ကမ်မိန်ကြတော်မူတဲ့ဝါစီရာဂျမ်မူနီရာကုရောဟာတဲ့အလ္လာဘကနေပြီးတော့မှသူတွေဟာလောကမှာရှိတဲ့လူသားတွေကို

وهسرا جمب و نیضا لئے فر ، سiałیر دقدر تم آنمیتی�� تم آنمیتیء صلی اللہ علیہ وسلم تم آنمیتی استید အမွန်အမြတ်ကြီးဆလ္လာလာဟူအလိုင်းဝဆလမ်ရဲ့တံပိုးကြီးမှာပုံကိုကမ္ဘာလောကမှာရှိတဲ့လူသားတွေရှင်းလင်းအောင်နားလည်အောင်သဘောပေါက်ဖို့အတွက်ပုံပုံမာခိုင်းနိုင်တဲ့နေရာမှာဒီစကြဝဠာကြီးမှာရှိတဲ့အလရဲ့အဖန်စင်ကံကလေးကအဖန်စင်ကံတွေကပြိုင်ဆန်ရှားတဲ့ဘာနဲ့မှရှင်လို့မရတဲ့တော်တော်ကြီးမတဲ့အဖန်စင်ကံဖြစ်တဲ့နေမင်းကြီးနဲ့တမွန်အမြတ်ကြီးဆလ္လာလာဟူအလိုင်းဝဆလမ်အလ္လာဟ်ရှင်မြတ်ကခိုင်းနိုင်ပြီးတော့တင်ပြခဲ့တဲ့ ဘာကြောင့်လဲဆိုတော့နေဆိုတာကအလ ක්ෂ င်းမြရဲ့အဖန်စင်းငံဒီထဲမှာမြေပထ ्वी မှာဒုံနီ၎င်းမဲအာကာသထဲမှာရှိတဲ့အဖန်စင်းငံဒီထဲမှာအလွန်တရာမှကြီးမားတဲ့အဖန်စင်းငံတစ်ခုဖြစ်တယ်ဒုံနီ၎င်းမဲကျွန်တော်တို့လူသားတွေတို့တက်ရှိတတ်မဲ့အရာအလုံးတို့အလွန်တရာမှလိုအပ်တဲ့စွမ်းအင်တွေကိုဓာတ်တီးတွေကိုဓာတ်တီးတွေကိုမွေးဖွားပေးနေတဲ့ပို့ချပေးနေတဲ့အရာတစ်ခုဖြစ်တယ် အာရအဲ့ဒီနေမင်းကြီးနဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကိုခိုင်းနိုင်ပြီးတော့တင်ပြတယ်။နေဆိုတာကလည်းပဲအလရှ်မြတ်ရဲ့အဖန်စင်းငံဒီထဲမှာအဖန်စင်းငံဒီထဲမှာအကြီးမားဆုံးသောအဖန်စင်းငံဒီတွေကတစ်ခုဖြစ်တယ်။အဇရတ်ဣဗရာဟိင်အလัยဟီဆလမ်နေကိုကြည့်ပြီးပြောတယ်ဟာသာအက္ဘာဒီနေကရောအကြီးဆုံးပဲ။ငါပထမနေကတွေးခဲ့တဲ့ခြေတရာရီလရီနဲ့ရှင်လိုက်မယ်ဆိုရင်ဟာသာအက္ဘာဒါကရောတော်တော်ကြီးမားတဲ့ အကြီးမားဆုံးသောအရာဖြစ်တယ်ဆိုပြီးတော့ဟဇရတ်အီဘရာဟင်အလေးအစ္စလမ်ကိုရင်းသုံးသက်ခဲ့တယ်ဟာသာရဗ္ဘီဟာသာအကဘ်ရော်ဒီယာကအကြီးမားဆုံးဖြစ်တော့ရပ်များဖြစ်မလားဆိုပြီးတော့နောက်ဆုံးမှဟဇရတ်အီဘရာဟင်အလေးအစ္စလမ်မှာဒါကူလည်းခြေဖြတ်ခဲ့တယ်နေဒီလေးပဲဘလို့ကြီးမားတဲ့အရာဖြစ်ပါစီအလ္လာဟ်ရှင်မြတ်ရဲ့အဖန်စင်ငံပဲဖြစ်နိုင်တယ်ဆိုပြီးတော့မှအင်းနီဝဂျာထူဝဂျဟီယလလဒီ ဖတရ်အစမဝါတီဝလ်အာရ်ဒါဟာနီဖာဝမာအနာမင်နလ်မုရှရီကင်းအလ္လာခတ်တိန်ကိုဖန်ဆင်းတဲ့အရှင်သခင်ကအလာပဲဖြစ်တယ်အလာဘကူပဲကျွန်တော်ရဲ့ကိုယ်စိတ်နှလုံးသွင်းမအလုံးကိုဥညွမလာတယ်အာယုန်ဆိုင်ပါတယ်ဆိုပြီးတော့ဟဇရတ် इब्राहिम အလေးဆလမ်ဟာတတ်စ်အစ်သွ်ဂေရ်အရောဘားပဲပျော့ပျော့ဒီနေဆိုတဲ့အဖန်ဆင်းကံဟာအလာဖန်ဆင်းထားတဲ့အဖန်ဆင်းကံဒီထဲမှာတအားကိုကြီးမားတဲ့အဖန်ဆင်းကံဖြစ်တယ်လို့သူရဲ့အကျိုးတဲ့ရောက်မှုဟာလည်းပဲ အဖန်စိငံဒီပေါ်မှာတအားကိုများပြတဲ့အဲ့ဒီအတွက်ကြောင့်အလ္လာစိမတ်ကတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ရ ahmat ရဲ့ဂယုနာရဲ့တက်ရောက်မှုတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အဖန်စိငံဒီပေါ်မှာစူးရှမှုဟာတအားကိုကြီးမားတယ်ဆိုတာကိုပမာပြတာတဲ့ပမာပြဖို့အတွက်အလ္လာစိမတ်ဟာဒီနေကိုရွေးလိုက်တယ်ဝဆီရာဂျမ်မူနီရာငါကိုယ်တော်မြတ်ငါလှုပ်လိုက်တဲ့အလ္လာစိမတ်ငါရဲ့ ရ సూ လ်တမန်အိုဖြစ်တဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟဝဆလမ်ဟာအလင်းရောင်ကိုပေးတဲ့လင်းဝင်တော့ပနေတဲ့နေမင်းကြီးပမာဖြစ်ပါတယ်နေမင်းကြီးဖြစ်ပါတယ်ဆိုပြီးတော့မှတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟဝဆလမ်နဲ့ပတ်သက်ပြီးတော့အလစင်းမြဟာပုံပမာခိုင်းနိုင်ပြီးတော့မှမိန်ချတော်မူခဲ့အဲ့တော့တနည်းအားဖြင့်ဆိုရရင်တမန်တော်မြတ်ဆလ္လာလာဟူအလัยဟဝဆလမ်နဲ့နေကိုဘာကြောင့်နှိုင်းလိုက်ရတာလဲ နာ ने ပသက်ပြီးတော့ဟကီးမုလ်အစ္စလာမ်ကာရီမိုဟာမက်တိုင်စ်အဗရာဟ်ထူလာလိုင်းရဲ့မင်းတားခဲ့တဲ့နေဆိုတဲ့အရာကသူရဲ့အရှိအယက်ကန်ညီပေါ်ထွက်လာပြီးဆိုလို့ရှိရင်တဲ့သူ့ရဲ့အလင်းရောင်ဟာအယုံအလက်အမျက်မွေနေရအလုံးကိုဖျန့်ချပြပြီးတော့မှသူဟာအလင်းရောင်ပေးလူကောင်းကိုလည်းသူအလင်းရောင်ပေးတယ်လူဆိုးကိုလည်းသူအလင်းရောင်ပေးတယ်မျိုးပါလဲပဲသူ့ရဲ့အလင်းရောင်ကိုဖျန့်ချပေးသလိုတောရဇနပုတ်တွေမှာလည်းပဲ သူရဲ့အလင်းရောင်ကိုပြပြဝဝပေးတယ်နေဟာကမ္ဘာလူသားတွေကိုအလင်းရောင်ပေးတဲ့နေရာမှာအကျိုးပြုတဲ့နေရာမှာအားလုံးကိုတပြေးညီအားလုံးကိုအကျိုးပြုလိုမျိုးပဲကျွန်တော်တို့ရဲ့နဗွတ်တခင်ဂျေဇူရောရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့နဗွတ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ဒါဝတ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရာဟမတ်ကလီဘကမ္ဘာစကြဝဠာအားလုံးအတွက် အကျိုးဖြစ်ထွန်းစေတဲ့နဗူဝတ်ဖြစ်တဲ့ဒါဝတ်ဖြစ်တဲ့ရာ흐မတ်ဖြစ်တဲ့ဆိုတာကိုပေါ်လွင်ထင်ရှားစေခြင်းရဲ့အတွက်ကြောင့်အလရှင်မြတ်ဟာဒါမွန်နမကြီးဆလ္လာလာဟ်အလေးဝဆလမ်ကိုနေမင်းကြီးနဲ့တူရိယာနေမင်းကြီးနဲ့ခိုင်းနှိုင်းပြီးတော့မှအလရှင်မြတ်ဟာပုံပေါ်မှာခိုင်းနှိုင်းပြီးတော့မိန်ချတော်မှုခဲ့ပါတဲ့ဒါပေမဲ့အဲ့ဒီမှာစိတ်ဝင်စားစရာကောင်းတဲ့အချက်ကဘာလဲဆိုတော့ကောင်းပြီနေကလည်းပဲတကဘာလုံးကိုအလင်းဆောင်ပေးသလို တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ဟာလေးပဲတကဘာလုံးကိုအလင်းဆောင်ပေးတယ်။ဒါဆိုရင်နေနဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်နဲ့ဒန်းတူလာဒို့မဟုတ်နာဝုဇူဘီလ္လာတမန်တော်ကိုနေနဲ့သွားပြီးခိုင်းနိုင်လိုက်လို့နေကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်နဲ့ပို့ပြီးတော့တာသွားတာလားအဲ့ဒီမိဂုနဲ့ပတ်သက်ပြီးတော့ဟကီမူလ်အစ္စလာမ်ကာရီမုဟမ္မဒ်တိုင်ယစ်အဗရာဟမ်ထူလာလေးကမ ਹੀਂ ချာရောမူရ်းတကယ်တော့လူသားတွေနားလေသဘောပေါက်ဖို့ တမန်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့တံပိုးကိုတီးဖို့အတွက်အလာဟာဒီနေနဲ့လူသားတွေနဲ့အနည်းဆတ်ဆုံးလူသားတွေနဲ့အထီးတွေ့ဆုံးဖြစ်နေတဲ့နေနဲ့ပုံပမာခိုင်းနှိုင်းလိုက်တာပါတဲ့ဒါပေမဲ့တမန်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အဆင့်ဟာနေထက်အများကြီးတပါတဲ့တမန်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ပြပို့ပြီးတော့မှအကျိုးပြုတဲ့အဖန်စင်းကံကဘာမှမရှိခဲ့ဘူးလက်ရှိလည်းမရှိဘူး นောင်เล่ရှိဖို့မရှိပါဘူးတဲ့နေဟာလူသားတွေရဲ့ယုတ်ဝိတုအပေါ်ပိုင်းကိုပဲအလင်းရောင်ပေးမယ်ကျွန်တော်တို့ရဲ့ ነ ဗွဝါတခင်ခြေသူတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟิဝါဆလမ်ဟာလူသားတွေရဲ့ယုတ်ဝိတုအပေါ်ပိုင်းကိုလည်းပဲအောင်မြင်မှုဆိုတဲ့အလင်းရောင်တွေကိုစောင့်ခြင်းပေးသူလူလူသားတွေရဲ့နှလုံးသားတွေကိုလည်းပဲတော်ဟီးဒ်လိုခေါ်တဲ့တရချီမာရတရားနဲ့နှလုံးသားကိုအလင်းရောင်ခြင်းမြင်ခဲ့တယ်နေဟာအပေါ်ရန်အလင်းရောင်တစ်ခုကိုပဲပေးနိုင်တယ် ကျွန်တော်ရည်နဗွတ်သခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်ဟာလူရဲ့အပေါ်ယံကိုလည်းပဲအောင်မြင်မှုဆိုတဲ ल ल ့အလင်းရောင်တွေကိုပေးသူလို့နှလုံးသားကလည်းပဲအီမန်လို့ခေါ်တဲ့လင်းဝင်တောက်ပမှုတွေကိုချီးမြှင့်နိုင်တယ်။ထိုနည်း၎င်းမဲနေဟာကဘာလောကမှာလူသားကိုအကျိုးပြုမှာကျွန်တော်ရည်နဗွတ်သခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝါဆလမ်ဟာမိမိရဲ့စစ်မှန်တဲ့လမ်းစဉ်ကိုချမှတ်ပေးပြီးတော့မှကဘာလောကကြီးမှာလည်းပဲလူသားကိုအကျိုးပြုပြီးတော့ အောင်မြင်တဲ့အောင်မြင်တဲ့လမ်းကြောင်းကိုချပါသလိုမျိုးပဲအခီရတ်မှာလည်းပဲအဲ့ဒီလူသားကိုအောင်မြင်မှုကိုပေးမှဖြစ်တယ်။ <th> တို့နီ၎င်းပဲတဲ့။အလ္လာဟ်ရှင်မြတ်ကဒီနေနဲ့ပတ်သက်ပြီးတော့မိန်ချတဲ့အနေအမှာဂျဲမျာကူရအန်တဲ့တခြားအနေအမှာဝါစီရာဂျမ်မူနီရာဒီမှာတော့တမန်တော်မြတ်ဆလ္လာလမ်နဲ့ပတ်သက်ပြီးတော့စီရာဂျမ်မူနီရာလင်းဝင်တောက်ပတဲ့လင်းဝင်တောက်ပတဲ့တူရိယာနေမင်းလိုတမန်တော်ကိုခိုင်းလိုက်ခိုင်းနိုင်လိုက်တဲ့ အဲဒီမှာ၄ရက်၆ရက်၆ရက်ကနေးမင်းဖြစ်တဲ့မူနီးဆိုတဲ့ဇကလုံးကလင်းဝင်တော့ပါမှုဖြစ်တဲ့ဒါပေမဲ့ဒီနေနဲ့တွဲရမယ်အာရဘီဘာသာရဲ့စကားမှာသူ့ရဲ့အတုံးလုံးကတော့၆ရက်ကြောင့်ဝဟားဂျာဆိုတဲ့အတုံးလုံးမှာမူနီးရဲ့နေရာမှာဒါအာရဘီဖတ်ထားတဲ့လူတွေနားလည်တဲ့သဘောပေါက်နိုင်တဲ့ဒီနေနဲ့ပတ်သက်ပြီးတော့သူ့ရဲ့လင်းဝင်တော့ပါမှုကိုတုံးတဲ့အခါမှာတဲ့ဝဟားဂျာဆိုတဲ့အတုံးလုံးကိုတုံးရတာ ແຕ່ເມື່ອກ ੁਰ ານໃນນອກຕເນຍາມາອະລາຊິເມຍຕເຄງກາເຊຣາຈອວວາຮາຈາဆိုແລ້ວອະຕົງຕົງດາມາຈອງແລ້ວສຸຍເນຍແຍລິນວິນຕောက်ປາມູມາປູພຽມມູສໍຣາຊິແດລອງຈ້ວມມູສໍຣາຊິແດອະຣິວາຮາຈສໍຣແດອະດິເບແກອະຣິສະກະລົງແຍອະດິເບແດມາລິນວິນຕောက်ປາມູປາສໍຣອະຣິລິນວິນຕောက်ປາມູແຍນອກກແວມາປູລອງມູແລະລອງຈ້ວມມູດີປາເນແຍອະລິນຍອງມາອະລິນຍອງຕີທ นีสระกาอลีนหยองปေးသူလိုအဲ့ဒီအလင်းရောင်ရဲ့နောက်ွယ်မှာပူလောင်မှုတွေလည်းရှိတယ်အဲ့ဒီအလင်းရောင်ရဲ့နောက်ွယ်မှာလောင်ကျွမ်းမှုတွေလည်းရှိတယ်အဲ့တော့စမ်းမြတ်ကိုယ်တိုင်နဲ့တခြားတနည်းအားမှာဒီနေရဲ့ဂုံပုတ်ကိုအလဆင်မြတ်ကမိန်ချတဲ့နေရာမှာစီရာဇုံဝဟာဂျာတအားကိုလင်းဝင်တောက်ပလောင်ကျွမ်းစေတဲ့အလင်းရောင်ရှင်ဒူရီယာနေမင်းဆိုပြီးတော့ခိုင်တိုင်းတင်ပြပြင်မဲ့လဲပဲကျွန်တော်တို့ရဲ့နှစ်ဘဝတခင်ကျေးဇူးတော်ရှင်တမန်မြတ်ကြီးဆလ္လာလာဟ်အလัยဟิဝါဆလမ်တို့နဲ့ သင်စားလိုက်တဲ့အခါမှာစီရာဂျမ်ဝဟာဂျ်ဆိုတဲ့နေရာမှာဝဟာဂျ်ဆိုတဲ့သကလုံးကိုမသုံးတော့ဘဲနဲ့မူနီးဆိုတဲ့အသုံးလုံးကိုသုံးတယ်ဝါစီရာဂျမ်မူနီးရ ාල ုသုံးတယ်ဝဟာဂျ်နဲ့မူနီးနဲ့ဘာကွာလဲအဲ့တော့ပညာရှင်တွေမိန့်နေဝဟာဆိုတဲ့အတိတ်ပဲကသူလဲလင်းဝဲနာပဲမူနီးဆိုတာကလည်းပဲလင်းဝဲနာပဲတာပဲမဲ့ဝဟာဂျ်လင်းလင်းဝဲမှုမှာပူလောင်မှုတွေရှိတယ်လောင်ကျွမ်းမှုတွေရှိတယ်တောက်လောင်မှုတွေရှိတယ် မူနိစရဲအလင်းကသူ့ရဲ့အလင်းยาวမှာအလင်းยาวနဲ့တွဲပြီးတော့မှအင်းများမှုဆိုတာရှိတယ်တကယ်တော့ဒီမူနိဆိုတာကလနဲ့တွဲပြီးတော့သုံးတဲ့အတုံးလုံးဘာကြောင့်လဲဆိုတော့လရဲ့လင်းဝင်းတောက်ပမှုမှာတဲ့အင်းများမှုရှိတယ်အဲ့တော့ကျွန်တော်တို့ရဲ့နဗဝါသခင်ဂျေဇူရောရှင်တမန်နမျန်တီဆလ္လာလာဟ်အလัยဟီဝဆလမ်ကိုအလ္လာဟ်ရှင်မြတ်ကလင်းဝင်းတောက်ပမှုနဲ့ပတ်သက်လာရင်လနဲ့မခိုင်းနိုင်ဘူးဘာကြောင့်လဲဆိုတော့တဲ့လရဲ့အလင်းยาวဟာ ရှိသည်များအမောင်းတို့အားလုံးကိုဖြိုခွင်းနိုင်တဲ့စွာအားတူးမှမရှိဘူး။သူဒီနေကဲ့သို့လူသားတွေကိုပြည့်ပြည့်ဝဝအလင်းရောင်ကိုပေးနိုင်တဲ့စွာအားမရှိဘူး။အဲ့ဒီဥပဒေကြောင့်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်နဲ့ပတ်သက်ပြီးတော့အလ္လာရှိမျက်ကလာဆိုတဲ့အတုံးလုံးမတုံးဘဲနဲ့စေရာဇတို့ခေါ်ရဲ့နေမေးဆိုတဲ့အတုံးလုံးကိုတုံးတယ်။တုံးမိမဲ့လည်းပဲနေနဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အလင်းနေနဲ့အလင်းကိုစောင့်တယ်တမန်တော်နဲ့အလင်းကိုစောင့်တယ် ဒါပ anyway ေမဲ့နေကပေးလိုက်တဲ့အလင်းကပူလောင်မှုစရာရှိတယ်၊လောင်ကျွမ်းမှုစရာရှိတယ်။တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကပေးလိုက်တဲ့အလင်းရောင်ကအေးမြမှုစရာရှိတယ်။အဲ့ဒီအထဲကြောင့်အလစမြတ်ကတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်နဲ့ပတ်သက်ပြီးတော့မှမိန်ကြတဲ့နေရာမှာဝါစီရာဂျမ်မူနီရာအေးမြတဲ့အလင်းရောင်ကိုပေးတဲ့တူရိယာနေမင်းပါ။အဲ့တော့တမန်တော်နေထက်တာတဲ့ဘာတာလဲလို့မေးနေဆိုတဲ့အလင်းရောင်ဟာ လူရ <S ess> ဲ့အပြင်လောကကိုပဲလင်းဝမှုပေးနိုင်တယ်တမန်တော်မြတ်ကိုအလာပေးအပ်ထားတဲ့ဟေသားရဲ့အလင်းရောင်ဟာဘဝရဲ့အောင်မြင်မှုအလင်းရောင်ကိုလည်းပေးနိုင်တယ်လို့နှလုံးသားရဲ့လင်းဝင်တောက်ပမှုကိုလည်းပေးနိုင်တယ်နေရဲ့အလင်းရောင်ဟာကမ္ဘာလောကမှာပဲအကျိုးပြုမှာဖြစ်တဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဟီဝဆလမ်ကျွန်တော်တို့လူသားတွေကိုချီးမြှင့်လိုက်တဲ့အလင်းရောင်ဟာကမ္ဘာမှာလည်းအလင်းဆောင်မဲ့အခေတတ္ထီလည်းကျွန်တော်တို့ကိုအောင်မြင်မှုရဲ့လမ်းကြောင်းပေါ်ကိုအလင်းဆောင်ပြီးတော့ခေါ်သွားမှာဖြစ်တယ် တဖက်မှာနေရဲ့အလင်းရောင်ကိုကြည့်မယ်ဆိုရင်နေရဲ့အလင်းရောင်မှာပူပြင်းမှုလောင်ကျွမ်းမှုတွေရှိပေမဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကကမ္ဘာလောကကြီးကိုကမ္ဘာလူသားတွေကိုပေးလိုက်တဲ့ဟေတာအ်ရဲ့အလင်းရောင်ဟာနေကဲ့သို့လင်းဝင်းတောက်ပမှုရှိပေမဲ့လည်းပဲတမန်တော်ပေးလိုက်တဲ့အလင်းရောင်မှာအေးမြမှုစသရာရှိတယ်။အဲ့ဒီအတွဲကြောင့်ねကြည်ကျမ်းမြတ်ကုရ်အာန်ထဲမှာအလှဆုံးမြတ်ကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ် ਨੇ ပတ်တဲ့ဘိမိန်ချာရေနီယာမဝစီရာဂျမ်မူနီရာ အင်းများတဲ့အလင်းရောင်ကိုချီးမြှင့်တဲ့ဒူရီယာနေမဲဆိုပြီးတော့မှခိုင်းနိုင်ပြီးတော့မှအလစင်မြတ်ဘကကနေပုံပေါ်မှခိုင်းနိုင်ပြီးတော့မိချားကျက်ခင်ဖြစ်ပါတယ်။သို့နည်း၎င်းမဲ့ဆေရာစ်ဆိုတဲ့ဒီစကလုံးဟာသူရဲ့မူရင်းအတိတ်ဘေဟာမီးအင်းတို့မီးခွက်တို့ဆိုတဲ့အတိတ်ဘေကိုပေးတယ်။အဲ့တော့ဒီမှာပညာရှင်တွေကထပ်ပြီးတော့ဆွေးနွေးတဲ့အလစင်မြတ်ကတမန်တော်မြတ်ကြီးဆလ္လာလဟ်အလမ်ကိုနေနဲ့ခိုင်းနိုင်နေဆိုရင်နေအတွက် ဒီတဲ့အာရဘီမှာသုံးနာတဲ့ရှမ်ဆာဆိုတဲ့အတုံးလုံးရှိတယ်အဲ့ဒီအတုံးလုံးကိုမသုံးမဲနဲ့တဲ့စေရာဇ်တို့ခေါ်ရဲဘီကွယ်မီအိမ်ဆိုတဲ့အတုံးလုံးဘာကြောင့်သုံးတာဒီစေရာဇ်ကတကယ်တမ်းပြန်ကြည့်မယ်ဆိုရင်နေနဲ့ပတ်သက်ပြီးတော့ကိုရာနဲမှာအလရှီမြက်ကပုံပမာခိုင်းတိုင်းတင်ပြတဲ့အတုံးလုံးလေးတစ်ခုဖြစ်တယ်တင်စားတဲ့အတုံးလုံးစေရာဇ်ဆိုတာကဒီနေနဲ့ပတ်သက်ပြီးတော့အလဘကန်နေတင်စားထားတဲ့အတုံးလုံး အဲဒီစေရတ်တို့ခိုရဲတင်းစားရတဲ့အတုံးလုံးကိုအလာကတုံးပြီးတော့မှစေရာချံမူနီရာဆိုပြီးတော့ပြောတယ်နေဆိုတဲ့အတုံးလုံးဘာကြောင့်မတုံးတာလဲအဲ့ဒါနဲ့ပတ်သက်ပြီးတော့ပညာရှင်တွေကဘာမိန်ကြလဲဆိုတော့နမတစ်ကတော့တဲ့ဂျန်နရူတိထားမှာကနေဆိုတဲ့အရာနေရဲ့လင်းဝင်တောက်ပမှုဆိုတာကတဲ့သူ့မှာအချိန်အကန့်အသက်ဆိုတာရှိတယ်သူထွက်တဲ့အချိန်မှာသူ့ရဲ့အလင်းရောင်ရမယ် နေဝင်သွားပြီဆိုရင်အဲ့ဒီနေကိုကျွန်တော်တို့ပြန်ဆွဲထုတ်ပြီးတော့မှသူ့ရှီကနေအလင်းရောင်ယူလို့မရပါဘူး။သူပေးခြင်းတဲ့အချိန်အလင်းရောင်ပေးမယ်။ကျွန်တော်တို့ယူခြင်းတဲ့အချိန်သူ့ရှီကနေအလင်းရောင်ယူလို့မရဘူး။ဒါပေမဲ့ဒီနေကိုအလ္လာရှိမက်ကတမန်တော်မြတ်ကြီးဆလ္လာလဟူအလัยဟီဝဆလမ်တို့တုံးလုံးတဲ့အခါမှာစီရာဘီဂ်ဝါဆိုတဲ့နေနဲ့ပတ်သက်ပြီးတင်စားတဲ့အသုံးအနှုန်းသုံးလိုက်တာဘာကြောင့်လဲဆိုရင်ကမ္ဘာလောကကြီးကိုအလချိမြင့်ထားတဲ့နေဆိုတာက အချိန်ကာလအကန့်အသတ်နဲ့လူသားကိုအကျိုးပြုတဲ့သူနေထွက်တဲ့အချိန်မှာအကျိုးပြုမယ်နေဝင်သွားတဲ့အခါကျရင်သူ့ကိုပြန်ပြီးတော့မှကျွန်တော်တို့အသုံးချလို့မရတော့ဘူးလို့ပဲနဲ့ဒီမိကွတ်မိအိမ်ဆိုတဲ့အရာကားတဲ့ချိန်တဲ့အချိန်မှာကျွန်တော်တို့ရဲ့လက်ကမ်းမှာရှိနေတဲ့တွဲကြောင့်ချိန်တဲ့အချိန်မှာထုံညှိပြီးတော့မှချိန်တဲ့နေရာကိုယူသွားပြီးတော့အသုံးချလို့ရတယ်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကျွန်တော်တို့လူသားကိုပေးတဲ့အလင်းရောင်ဆိုတာကလည်းပဲ ကြိုက်တဲ့အချိန်ကြိုက်တဲ့နေရာကြိုက်တဲ့ကာလကြိုက်တဲ့အချိန်တွေမျိုးမှာတမန်တော်ဘဝကိုကျွန်တော်တို့လှမ်းကြည့်လိုက်ပါတမန်တော်ကျွန်တော်တို့ကိုလံ့ညုံမှုပေးမယ်ဇီးပွားကြီးလှုပ်တဲ့လူအတွက်လည်းတမန်တော်လံ့ညုံမှုပေးတယ်နိုင်ငံကြီးလှုပ်တဲ့လူအတွက်လည်းတမန်တော်လံ့ညုံမှုပေးမယ်အဲ့ဒီတိုင်မှာပညာရှာဖွေတဲ့လူအတွက်လည်းပဲတမန်တော်မြတ်ကြီးဆလ္လာလဟ်အ်အလိုင်းမ်လံ့ညုံမှုပေးမယ် နိုင်ငံ့ကောင်းဆောင်တွေအတွက်လည်းတမန်တော်လမ်းညွန်မှုပေးသူလိုလက်အုပ်ငဲသားတွေအတွက်လည်းတမန်တော်လမ်းညွန်မှုပေးတယ်အလौ့ရှိနေကိုလည်းတမန်တော်လမ်းညွန်မှုပေးတယ်အလौ့သမားတွေကိုလည်းတမန်တော်လမ်းညွန်မှုပေးခဲ့တယ်တထီးတကြွယ်တွေကိုတမန်တော်လမ်းညွန်မှုပေးတယ်စီးရဲသားတွေကိုလည်းတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းစလမ်လမ်းညွန်မှုပေးတယ်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝစလမ်ကဗာလူသားတွေကိုပေးအပ်ခဲ့တဲ့လမ်းညွန်မှုဟာတအားကိုကျယ်ပြန့်နေအဲ့ဒီလမ်းညွန်မှုကိုကျွန်တော်တို့ဟာ အချိမွေအခါမွေနောမွေဒေတာမွေကျွန်တော်တို့ဟာအဲ့ဒီလမ်းညွန်မှုကနေအချိုးအမြတ်ခံစားလို့ရတဲ့အတွေ့အကြုံနဲ့တမန်တော်ရဲ့နေမင်းကြီးဟာကဗာလောကကိုအလင်းပေးနေတဲ့နေမင်းနဲ့ဘာကွာလဲဆိုရင်ကဗာလောကကိုအလင်းပေးတဲ့နေမင်းဟာနေထွက်တဲ့အချိန်မှာသူ့ရှိကနေအချိုးအမြတ်ရမယ်သူဝင်သွားရင်မရတော့ဘူးဒါပေမဲ့တမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟီဝဆလမ်ရဲ့ကျွန်တော်တို့ကိုချီးမြှင့်ခဲ့တဲ့ဟီတာရဲ့အလင်းအယောင်ဟာ အထေမွေနေယာမွေဒေတာမွေကျွန်တော်တို့ကိုလမ်းညွန်မှုတွေပေးနိုင်တဲ့အဲ့ဒီအတွက်ကြောင့်စမ်းမြတ်ကုရအန်ထဲမှာအလရှ်မြတ်ကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုနေမင်းနဲ့ခိုင်းနိုင်တဲ့နေရာမှာနေဆိုတဲ့အတုံးလုံးမသုံးမဲနဲ့နေကိုတင်စားပြီးတော့တုံးတဲ့စီရာဂျ်မီးခွက်မီးအိမ်ဆိုတဲ့အတုံးလုံးကိုတုံးနာတုံးလုံးထားခြင်းဖြစ်တဲ့ဝဆီရာဂျ်မူနီရာအဲ့တော့ဆိုးလိုခြင်းတဲ့တဘောကအနှစ်ချုပ်တင်ပြရရင်တမန်တော်မြတ်ကြီးဆလ္လာလာဟီဝဆလမ်ဟာကျွန်တော်တို့ကမ္ဘာမှာရှိတဲ့လူသားတွေအတွက် အလွန်တရားမချီးကျဲတဲ့ရ ahmat ဖြစ်တဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းဝဆလမ်ရဲ့ဘဝဖြစ်စဉ်이야ကျွန်တော်တို့အတွက်မီးရှူးတောင်ဖြစ်တဲ့အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီ Asafa Media House ရဲ့ဒုတိယအစီအစဉ်ကတော့ပထမအစီအစဉ်ကတော့ကျွန်တော်ပြောခဲ့သလိုပဲဂျမ်းယောကုရအန်ရဲ့တတ်ဖ်သီရအစီအစဉ်ဖြစ်တဲ့ဒုတိယအစီအစဉ်ကတော့အခုနအလ္လာဟ်တမန်တော်မြတ်ဆလ္လာလာဟူအလိုင်းမိန်တားခဲ့တဲ့အနာရ ahmatum ဝဟဒါတုငါကူရောမြတ်ဟာအလဘကန်နေလက်ဆောင်ဖြစ်နေဆေလွချင်းခံလိုက်ရတဲ့ အလ္လာဟ်ရှင်မြတ်ရဲ့ကံဒီလက်ဆောင်ဖြစ်ပေးအချီးမင်းလိုက်တဲ့ရ ahmat ဖြစ်တဲ့အတော့ဂယုနာလက်ဆောင်ဆိုတဲ့အစီအစဉ်ဖြစ်အခုကျွန်တော်တို့ Asafa Media House ရဒုတိယတင်ဆက်မဲ့စင်ဆက်နေတဲ့အစီအစဉ်ဟာဂယုနာလက်ဆောင်အစီအစဉ်ဖြစ်တဲ့အဲ့ဒီအစီအစဉ်မှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့မိန်ချာချက်တွေတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ပို့မှုဆောင်ရွက်ချက်တွေတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အတီးပြုပြထမ်းချက်တွေတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ရဲ့တနော်ရရဲ့ဘဝအခြေအနေအဖုံဖုံတို့ လအုံမှာချ ాము တွေကိုအင်ရှာလာအပတ်စင်အပတ်စင်မှာကျွန်တော်တို့အနေငယ်စီတင်ပြသွားမှာဖြစ်ပါတယ်။ဒီနေ့လောက်အောင်မယ်ကျွန်တော်ရဲ့အစီအစဉ်နေ့မဆုံးငယ်မှာလက်ရှိဖြစ်ပေါ်နေတဲ့ဂါလာဒေတာအခြေအနေကိုသုံးသပ်ပြီးတော့မှစကားလက်ဆောင်လေးတစ်ခုပေးခြင်း ਨੇ ။အဲ့ဒီစကားလက်ဆောင်ကဟာဇရတ်ယာကုပ်အလေးဆလမ်အပာဝင်နဗီတမန်တော်မြတ်ဒီအားလုံးမိမိတွေတားဆင်မြေဆက်ကိုပါခဲ့တဲ့လက်ဆောင်မှာဟာဇရတ်ယာကုပ်အလေးဆလမ်ဆူရာတာမနဗီတမန်တော်မောဘတ် تئیو چی چیرے چو چارے نبی تمو فمی کوزرت اسحق اللہ اسلام نے نبی فیڈیکب حضرت علیہ نبی دے. علیہ دادا حضرت, اسماع... حضرت ابراہیم اللہ اسلام نے نبی فیڈ یاقوب علیہ السلام یہ چچا حضرت اسماعیل نے نبی دے. علیہ حضرت یوسف علیہ اسلام نے نبی فیڈ کورائن لے نبی اپال نبی دے نبی ချာချာလဲနဗီတာလဲနဗီအလိုနွန်မြတ်များရဲ့ခမ်းသာနဗီမျိုးယိုဆင်ဆက်ရနဗီတမန်တော်တွေဖြစ်နေတဲ့နဗီတမန်တော်တွေ ਨੇ ဖွေစည်းထားတဲ့မိသားစုဝင်တွေထဲမှာယာကုဘ်အလေးဆလမ်ဟာဒီနဲ့ပတ်သက်ပြီးတော့ဘယ်လိုတောကာထားခဲ့လဲဆိုတော့ဂျမ်းမြန်ကုရအန်ထဲမှာအလာရှမြတ်မိတ်နေအမ်ကွန်တုံဆူဟာဒာအစ်ဟာဒရာယာကုဘ်အလ်မောသ်ယာကုဘ်အလေးဆလမ်ကိုယ်လုံးကအရင်လုံးကမင်းတို့ရှိနေလား ရှင်နေဘူးဆိုနားထောင်မင်းတို့ကိုပြောပြယာကုဘ်အလေးဆလမ်ကွယ်လွန်ကတည်းကအချိန်မှာဘာပြောလဲတေးကြတဲ့လူတစ်ယောက်ကွယ်လွန်တော့မယ်အနာမှားသားဒီရှိမယ်သမိဒီရှိမယ်မြီးဒီရှိမယ်မြစ်ဒီရှိမယ်ကိုယ့်ရဲ့ခန်းသားရှိမယ်ကိုယ့်ရဲ့မိသားစုရှိမယ်အဲ့ဒီနဗီတမွန်ရမြတ်အများရဲ့မိသားစုကိုယာကုဘ်အလေးဆလမ်ကမျက်စိနှလုံးမပိတ်ခင်မှာမိန်းကွန်းတစ်ခုပဲမေ့ခဲ့တယ် အဲ့ဒီမေကွမေးပြီးတော့အဲ့ဒီမေကွရဲ့အဖေကိုနားထောင်ပြီးတော့꿴လွန်သွားခဲ့တယ်ယာကုဘ်အလိုင်စလမ်ပါမေးလဲဆိုတော့မာတာဘူဒူနာမင်ဘာဒီ is call alibanihi မြင်မြဲတားစီမြေးဆက်အားလုံးကိုမေးတယ်အနာမရှိတဲ့တားသမီးတွေအားလုံးကိုမေးတယ်တားမြေးတွေအားလုံးကိုမေးတယ်မာတာဘူဒူနာမင်ဘာဒီမချာခင်မေနိုရဲ့အဖာ꿴လွန်တော့မှယောက်ျားနှလုံးပိတ်ပြီးဒုနိယာကနေသွားတော့မှမာတာဘူဒူနာမင်ဘာဒီနာမရှိတဲ့နောက်ပိုင်းမှာ ငါမျက်စိနှလုံးပိတ်ပြီးတော့မှတွားပြီးတဲ့နောက်ပိုင်းမှာမင်းတို့ဘ රු ကိုကိုးွယ်ဝဲမှလည်းမင်းတို့ဘ රු ကိုစေဟီသာချမှလည်းမင်းတို့ဘ රු ရဲ့အရှိမစေဟီသာချမှဘ රු ရဲ့အရှိမဥညို့မှလည်းဘ රු ကိုမင်းတို့တွားပြီးတော့အယုဒေပေးမှလည်းကောလူနာဘူးဒူအီလာဟကာဝအီလာဟအာဘာအီကာအီဘရာဟီမာဝအစ်မ ాయి လာဝအစ်ဟာကာအီလာဟဝါဟီဒဝနဟနလူဟူမု슬လီမွန်းတာရီအာလုံဒီပိုင်နဲ့တဲ့အဖြစ်ပေးတဲ့အပါစိတ်ချပါတဲ့ اپا دادا ابراہیم علیہ السلام اپا چچا اسماعیل علیہ السلام اپا اپا اسحاق علیہ السلام کو گو گے رہے دبا دیدو اشینگو بے چنرو سلپی رو کو گو ما ونحنو لہو مسلمون اپا سیچا چنرو آلوہا سمبانے اسلام تاناو نیبار لیزاہتے اسلام تاناو میاں کھمیاں اٹھوٹا پیے میتازو دے گو اوساو نیرے چنرو اینو اوزی رے اٹھوٹا پیے အိုမတ်ကိုဦးဆောင်နေတဲ့အကြီးအကဲဒီအထူးတပြည့်အိုမတ်ဘက်ကနေကိုယ်စလဲအဖြစ်ရောက်သွားတဲ့လူတွေမိမိရဲ့နောင်လာနောင်သားတွေကိုတော်ဟီဒ်ရဲ့အမွေကိုပေးခဲ့ပါ။မျက်စိနှလုံးမပိတ်ခင်မှာတောက်ယောယောကြောက်ယောယောဆိုတဲ့အပြောအဆိုတွေတောက်ယောယောကြောက်ယောယောဆိုတဲ့အနေအထိုင်တွေတောက်ယောယောကြောက်ယောယောဆိုတဲ့အပြုအမူတွေပြုပြီးတော့မှကိုယ့်ရဲ့နောင်လာနောင်သားတွေကိုအခက်အခဲတွေမှာနစ်သွားအောင် နဝေတိန်တောင်ဖြစ်သွားအောင်အစ္စလာမ်လို့လို့အစ္စလာမ်မောက်တူလို့လို့ဟိုမီယောက်ဒီမြောက်ဖြစ်အောင်မလောက်ပဲနဲ့ကိုယ့်ရဲ့အပြောအဆူကိုယ့်ရဲ့အနေအထိုင်ကိုယ့်ရဲ့အပြုတ်မှုကိုအခြေခံပြီးတော့မှနောင်လာနောင်သားတွေအတွက်စိတ်ချရတဲ့တော်ဟီးဒ်ရဲ့လမ်းစဉ်တစ်ခုကိုဖော်ဆောင်ခဲ့ပါအထူးအဖြင့်အများသူငါနဲ့ယောနောနေထိုင်ရတဲ့ပတ်ဝန်းကျင်မှာအုတ်ရောရော့ကြောက်ရော့မလောက်ပဲနဲ့မန်ကန်တဲ့တော်ဟီးဒ်ရဲ့လမ်းစဉ်တစ်ခုကိုချပြပေးခဲ့ဖို့ကြိုးစားခဲ့ပါ ကျွန်တော်တို့လောက်လိုက်တဲ့လောက်ရက်တွေကျွန်တော်တို့အလုတ်တည်းရဲ့နမူနာတွေဟာနောင်လာနောက်သားတွေအတွက်တဖြည်းဖြည်းအစ္စလာမ်ကနေဆွန့်ခွာသွားရမယ်အစ္စလာမ်ကနေတွေးဖဲသွားမယ်လောက်ရက်တွေမဖြစ်ပါစေနဲ့ကျွန်တော်တို့အားလုံးမျက်စီနှလုံးမပိတ်ခင်မှာမာတာဘူဒူနာမင်ဘာဒီငါတို့ငါတို့အလ္လာဟ်ကိုကိုးကွယ်ခဲ့တယ်အလ္လာဟ်ကိုဆိုင်တာလုပ်ခဲ့တယ်အလ္လာဟ်ကိုရုကူလုပ်ခဲ့တယ်ဣဘါဒတ်နဲ့ပတ်တဲ့အခမ်းအနားမှာအလ္လာဟ်ကိုလွှဲရင်ဘာကိုမှ ငါတို့ဟာတူပါနိုင်ရှင်ကြတာမရှိတော့ဘူးမာတာဘူးဒူနာမင်ဘာဒီငါအဲ့ဒီပေါ်မှာလမ်းစင်မှာလိုက်နာခဲ့သလိုမင်းတို့ကအဲ့ဒီလမ်းစင်ပေါ်လိုက်မလာဆိုတဲ့မေကွန်းကိုရဲရဲတောက်အဲ့ဒီမေကွန်းကိုမေးပြီးတော့မှရဲရဲတောက်အဲ့ဒီတော်ဟီးဒရဲ့အမွေကိုပေးဖို့ကြိုးစားပါကိုယ်တိုင်အုတ်ရောရောကြောက်ရောရောလှုပ်ပြီးတော့မှနောင်လာမယ့်နောင်လာနောက်သားတွေအတွေ့ဇနဝေတိုင်တောင်ဖြစ်စေမယ့်အလုပ်တွေအားလုံးကိုစွန့်လွတ်ပြီးတော့မှခိုင်းတိုင်းမှမှနဲ့ اسلام پو ما یتیبا چنوری عزت کا اسلام ماوے شیرے حضرت عمر رضی اللہ تعالیٰ عنہ تکھئے ہیں بہن چاجے لے شیرے چنروہا تیکھا میں گے رہا چنروہا اوچا نوچا پھیکے رہا اعزن اللہ بالاسلام اسلام کو اچھے خامیروں میں اللہ عزت پہ گے رہا فمہما نطلب العز بغیر ما عزن اللہ بی اذلن اللہ مسلم نو مدھا با اسلام کو چوکھائیں بھی อิสลามကိုဆုံးခွာပြီးတော့မတိချိုးချွန်ပြုပြီးအုံရောရောကြောက်ရောရောလုပ်မယ်ဆိုရင်ကျွန်တော်တို့ကိုအရင်ဇလိတိတ်ခမှဲ့နေဘဝမှာဘယ်လိုရှိခဲ့လဲဒီတက်ပို့ပြီးတော့အဲ့ဒီအနေထားကိုပဲပို့မှာကျွန်တော်တို့ရဲ့အစ်ဇတ်ဟာအစ္စလာမ်ပေါ်မှာအခြေခံခဲ့တယ်အစ္စလာမ်ပေါ်မှာအခြေခံတဲ့နောက်လဲပဲကျွန်တော်တို့ရဲ့အစ်ဇတ်ဟာအစ္စလာမ်ပေါ်မှာပဲအခြေခံအောင်မယ်ဆိုတာကိုပြောရင်းနဲ့ပဲကျွန်တော်သကားကျွန်တော်ညီကုန်းချုပ်ပါတဲ့အင်ရှာလာလာမဲ့အပတ်ကန်ညီစပြီးတော့မှာပုံမှန်ဓမ္မနမြကြီးဆလ္လာလာဟ်အလัยဟီဝဆလမ်ရဲ့ हदीस တော်တွေကိုရှင်းလင်းတင်ပြတဲ့အခုနောက်ကောင်းစဉ်တတ်ထားတဲ့အာဟမတ်လက်ဆောင်တော်ဆိုရက်ဒီအစီအစဉ်ကိုကျွန်တော်တို့ဂယုဏလက်ဆောင်တော်ဆိုရက်အစီအစဉ်ကိုကျွန်တော်တို့အပတ်စဉ်တင်ဆက်သွားမှာဖြစ်တဲ့အလဆင်မြတ်တခင်ကျွန်တော်တို့အားလုံးကိုအစ္စလာမ်ဘောမမမမမယက်တီပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းမ်ခြပြခဲ့တဲ့လမ်းစီဘောမှာပြပြဝဝအမလုရှောက်လန်းရင်းနဲ့ဒุนယာအာခီရတ်မှာဆင်မနဲ့အောင်မြင်မှုကိုရယူနိုင်ကြဆောင်များချီးမြှင့်တော်မူပါစေဝါအခီရူဒါဝါနအန်နလ်ဟမ်ဒူလ illah ရဗ္ဘီလအာလမ် الصفا الصفا